ဒီလာပါမစတာဆောင် channel ကမိတ်ဆွေများအားလုံးကိုပြန်လည်ချူဆိုပါရစေ။ဒီနေ့ဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြန်လည် sharing လုပ်ပေးတော်မယ့်ညီလာလေးကတော့ကျွန်တော်တို့ဖုန်းအတုံးပြူတဲ့အခါမှာကျွန်တော်တို့ရဲ့ဖုန်းထဲက battery တွေကိုချာရှေခံအတုံးပြူနိုင်အောင်မဖြစ်မနေလုံဆောင်ထားတဲ့ setting 5ခုဖွင့်နေနည်းနဲ့ဆောင်းရန်ရှောင်းရန်အကြောင်းအရာလေးတွေကိုဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြန်လည်ပြီးတော့ sharing လုပ်ပေးတော်မှာပဲဖြစ်ပါတယ်။မိတ်ဆွေများအနေနဲ့စိတ်ဝင်စားမယ်ဆိုရင်ဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုတော်ဖို့ဖိတ်ခေါ်ပါတယ်။ဒါထားဆိုရင်ဗီဒီယိုကိုစကြည့်လိုက်ရအောင်။ Okay ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ background full set limit လောက်တဲ့နေလနေကိုအရင်ဆုံးကြည့်အောင်။အရင်ဆုံးကျွန်တော်တို့ရဲ့ phone setting ထဲကိုဝင်သွားလိုက်ပါ။အောက်ဖက်ကိုဆင်းသွားလိုက်မယ်။ About phone ထဲကိုတစ်ချက်နှိပ်သွားလိုက်ပါ။ဒီတော့တော့ကျွန်တော်တို့ software information ဆိုတဲ့ညာထည့်ကိုတစ်ချက်နှိပ်လိုက်ပါဒီတော့တော့ကျွန်တော်တို့ဒီအောက်နားလေးက group number ဆိုတဲ့ညာလေးကို9ချက်လောက်ထောက်ပေးလိုက်ပါနေဒီ okay ဒီတော့တော့ကျွန်တော်တို့ဒီတစ်ချက်နဲ့ထွက်လိုက်မယ်ပြီးရင် about phone ရဲ့အောက်နားလေးမှာကျွန်တော်တို့ wbar option ဆိုတာလေးပေါ်လာပါလိမ့်မယ် wbar option လေးကိုတစ်ချက်ဝင်လိုက်မယ်ဒီတော့တော့ကျွန်တော်တို့အောက်ဖက်ကိုဆင်းသွားလိုက်မယ်။အောက်ဆုံးနားလေးမှာ background preset limit ဆိုတဲ့နေရာလေးကိုချက်နှိပ်ပြီးတော့ဖွင့်လိုက်ပါ။ standard limit နေရာနဲ့ပြီးတော့ no background preset ဆိုတဲ့နေရာမှာကိုပြောင်းပေးလိုက်ပါ။ဒါဆိုရှင်တော့ဒီလို background limit လောက်လိုက်တာဖြစ်တဲ့အတွက်ကြောင့်မို့ battery အသုံးပြုရတာပို့ပြီးတော့ကြာရှည်ခံလာနိုင်မှာဖြစ်ပါတယ်။ okay ဒါကတော့ပထမနည်းလမ်းလေးတစ်ခုဖြစ်ပါတယ်။နောက်ထပ်ဒုတိယနည်းလမ်းလေးတစ်ခုကတော့ကျွန်တော်တို့ဒီ setting ထဲမှာပဲကျွန်တော်တို့ဝင်ထားလိုက်ပါပြီးတော့တော့ကျွန်တော်တို့ဒီအပေါ်နားလေးကဆက်ပေါက်မှာတစ်ချက်ကျွန်တော်နှိပ်လိုက်ပါပြီးတော့တော့ကျွန်တော်တို့ scanning ဆိုပြီးတော့တစ်ချက်ရိုက်ရှာလိုက်ပါ scanning ဆိုပြီးတော့ရိုက်ရှာလိုက်ရင်ကိုကျွန်တော်တို့ဒီနားမှာ bluetooth scanning နဲ့ wifi scanning ဆိုပြီးတော့နှစ်ခုပေါ်လာမှာဖြစ်ပါတယ်အဲ့ဒီမှာမှကျွန်တော်တို့ဒီထဲမှာ bluetooth scanning ထဲကိုတစ်ချက်နှိပ်ပြီးတော့ဝင်သွားလိုက်ပါပြီးတော့ဒီအောက်နားလေးမှာ wifi နဲ့ bluetoothနှစ်ခုလုံးကို auto scanning ဖွင့်ထားတာဖြစ်ပါတယ်ဒါဆိုရှင်တော့ကျွန်တော်တို့ဒီ wifi နဲ့ bluetooth နှစ်ခုလုံးမှာ auto scanning ဖွင့်ထားတာနဲ့ပြီးတော့ကျွန်တော်တို့ပိတ်ပေးလိုက်ပါဒီလိုပိတ်ထားလိုက်ပြီဆိုလို့ရှင်တော့ wifi နဲ့ bluetooth ဟာ auto scanning မလုပ်တော့တာဖြစ်တဲ့အတွက်ကြောင့်မလို့နောက်ခံက battery အတုံးပြုတ်မှုတွေဟာတော်တော်လေးကိုရှော့ချသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ battery ဟာတော်တော်လေးကိုကြာရှည်ခံအတုံးပြုတ်လို့ရသွားမှာပဲဖြစ်ပါတယ်okay ဒါတော့ဒုတိယနည်းလမ်းပေါ့နော်နောက်တတိယနည်းလမ်းလေးတစ်ခုကတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်လိုက်ရအောင်ကျွန်တော်တို့ဒီ setting ထဲမှာပဲတစ်ချက်နှိပ်လိုက်မယ်ပြီးတော့တော့ဒီ set bar မှာပဲကျွန်တော်တို့ drag mode ဆိုပြီးတော့တစ်ချက်ရိုက်ရှာလိုက်ပါ okay ကျွန်တော်တို့ဒီမှာ drag လို့ရိုက်ရှာလိုက်ရင်ကိုဒီထဲမှာကိုကျွန်တော်တို့ light mode နဲ့ drag mode ဆိုပြီးတော့နှစ်ခုပေါ်လာမှာဖြစ်ပါတယ် light mode ကနေပြီးတော့ပေါ့နော်ကျွန်တော်တို့ဒီမှာ drag mode ကိုပြောင်းပြီးတော့ထားပေးလိုက်ပါဒီလို light mode ကနေပြီးတော့ drag mode ကိုပြောင်းပေးလိုက်ခြင်းအဖြစ်ကျွန်တော်တို့ရဲ့ဖုန်းထဲမှာ battery ကုန်မြင်တာတွေ battery အစားမြင်တာတွေပို့ပြီးတော့ short charge သွားပေးမှာဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော်တို့ဖုန်းအတုံးပြုတ်နေရင်လည်းကျွန်တော်တို့ရဲ့မျက်စိမျက်လုံးတွေကိုထိခိုက်စေနိုင်တာကိုလည်း short charge ပေးသွားမှာဖြစ်ပါတယ်။ဒါတော့တတိယစက်တိန်ချိန်တဲ့နည်းလမ်းလေးတစ်ခုဖြစ်ပါတယ်။ Okay ဆိုတော့အခုကျွန်တော် light mode ကိုခဏပြင်ပြီးတော့ပြောင်းထားလိုက်မယ်။မိတ်ဆွေတို့ကိုဆက်ပြီးတော့ရှင်းပြသွားမှာဖြစ်တဲ့အတွက်ကြောင့်မို့နောက်ထပ်လေးခုမြောက်စက်တိန်တစ်ခုဖြစ်တဲ့ stutter စက်တိန်လေးတစ်ခုဟာကျွန်တော်တို့ဒီထဲကနေပြီးတော့ကျွန်တော်တို့တစ်ချက်ထွက်လိုက်မယ်။ okay ဒါကလည်းကျွန်တော်တို့ဒီစက်တိန်ထဲကဆက်ပါမှာပဲတစ်ချက်ရှိုက်ပြီးတော့ရှာလိုက်ပါ battery ဆိုပြီးတော့ရှာလိုက်ပါ okay ကျွန်တော်တို့ battery ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်ရင်ဒီအောက်နားလေးမှာ battery and device care ဆိုပြီးတော့သိရမှာဖြစ်ပါတယ်ဒီထဲကိုတစ်ချက်နေပြီးတော့ဝင်သွားလိုက်ပါဒီကတော့ပုံစံသားလေးက battery ထဲကိုတစ်ချက်နှိပ်ပြီးတော့ဝင်သွားလိုက်မယ်။ Okay ဒီထက်ရောက်ပြီဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ဒီပုံစံသားလေးက power saving ဆိုတဲ့ဒီနေရာလေးမှာအခုလို off ဖြစ်နေတယ်ပိတ်ထားနေဆိုလို့ရှိရင်တော့ဒီနေရာမှာ on လုပ်ပြီးတော့ဖွင့်ထားပစ်လိုက်ပါ။ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ phone တစ်ခုလုံးထဲက power ချိထားတဲ့ snake ကိုဖွင့်ထားတာဖြစ်နေတဲ့ကြောင့်လို့ဒီ power battery ကုန်မြင်တာတွေကိုချိတာရွှတ်ချပေးသွားမှာပဲဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်တို့ဒီအောက်နားလေးက background music limit ဆိုတဲ့ညာလေးကိုချက်နှိပ်ပြီးတော့ဝင်သွားလိုက်ပါဒီညာမှာဆိုလို့ရှိတော့မိတ်ဆွေတို့အနေနဲ့ဒီမှာ sleeping app deep sleeping app neighbor sleeping app ဆိုပြီးတော့အသုံးခုရှိပါတယ်ဒီထဲမှာဆိုလို့ရှိတော့မိတ်ဆွေတို့အနေနဲ့ဒီအောက်နားလေးက neighbor sleeping app ဆိုတဲ့ညာမှာတကယ်လို့ဒီညာမှာ application တွေရှိနေတယ်ဆိုလို့ရှိတော့ဒီမှာတစ်ချက်အရင်ဆုံးဝင်သွားလိုက်ပါပြီးတော့ကျွန်တော်တို့ဒီအဆက်သုံးဆက်ရှိတဲ့ညာမှာတစ်ချက်နှိပ်ပေးပါ
พี่น้องตาลีกูรุมมบเราไปไล่บ้าออกในดีรอรุมมบเราไปบ้าพี่ว่าน้องแบงค์เน็ตถอยไหมพี่น้องที่นั่นเลยมาดิปสลิปแอปสุดเลยแอปพลิเคชันเอกุตเช่นในบีรอวันวาไล่บ้าเอราสโลชีน้องที่นั่นเลยมาส่วนปูนั่นเลยก็อาเป้าในขณะกุตเช่นในไปบ้าพี่ว่าน้องที่เนี่ยมาไม่ใช่รู้ยังฟังเหตุการณ์ไม่ได้อะต้องมาพิวเรแอปพลิเคชันด้วยกล่องน้องกูช่วยพี่รอมาจะรู้ก็เอลูจุยบิโรมาจันรุติดิสลิปเทโกจันรุอูทาเปไลบาแอดคุณในบาจันรุฟงเทมาไตบิโรอัตโนมัติอยู่ในแอปพลิเคชันนี้กูดิสลิปแอปพลิเคชันเฮโกอูทาไลบีเบพี่บาร์เนด้าสโลชินอ๋อนอกแคมเปญกราวด์ดีมาเราไม่เลิกดอดาพี่ได้ด้วยจังโน่ดีแอปพลิเคชันนี้ที่อันนี้บิโรดีพาวเวอร์ดีแบตเตอรี่ดีไอ้สวยอยู่ตรงสวยมูดีกูชิโรဟုတ်တော့ပါဘူးဒါကြောင့်မလို့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ဘက်ထရီတွေဟာပိုပြီးတော့မှချာရှိခံလာနိုင်မှာဖြစ်ပါတယ်ပေါ့နော် Deep Sleep Pay Application ထဲမှာမလို့အပ်တဲ့ application တွေကိုကျွန်တော်တို့ထည့်ထားလိုက်ပြီပေါ့နော်တကယ်လို့ကျွန်တော်တို့ဒီနေရာမှာထည့်ထားလိုက်ရင်ကျွန်တော်တို့ပြန်အသုံးပြုလို့ရလားဆိုရှင်တော့အသုံးပြုလို့ရပါတယ်ကျွန်တော်တို့ Deep Sleep ထဲကိုကျွန်တော်တို့ထပ်ထားရုံပဲရှိပါတယ်လုံးဝပုံမှန်နဲ့အသုံးပြုလို့ရပါတယ် Okay ပြီးတော့တော့ကျွန်တော်တို့ဒီထက်ကနေ back နဲ့ပြန်ထွက်လိုက်မယ်ဒီတော့ကျွန်တော်တို့ဒီအောက်နားလေးကမှမော်ရယ်ဘက်ထရီ setting ဆိုတဲ့ညာနေကိုတစ်ချက်ပြင်ပြီးတော့အနိုင်ဝင်တွားလိုက်ပါပြီးတော့တော့ကျွန်တော်တို့ဒီအနေနဲ့ဒီနားလေးမှာ adaptive battery ဆိုတဲ့ညာလေးမှာအခုလို off ဖြစ်နေတယ်ဆိုလို့ရှိရင်တော့ဒီညာမှာ on ပြီးတော့ဖွင့်ထားပေးလိုက်ပါ okay အခုလို့ပြီးသွားတဲ့ setting လေးကတော့အကုန်လုံး၄ခုမြောက်ဖြစ်သွားပြီပေါ့နော်ဒါဆိုရှိရင်တော့နောက်ထပ်နောက်ဆုံး setting တစ်ခုဖြစ်တဲ့၅ခုမြောက် setting တစ်ခုကိုပြန်ပြီးတော့တွေ့ကြည့်ရအောင်โอเค5ခုမြောက်စက်တိန်ဟာလေးပဲကျွန်တော်တို့ဒီဖုန်းစက်တိန်ထဲကဆက်ပွားမှာပဲကျွန်တော်တို့တစ်ချက်ရိုက်ရှာပြီးတော့အလဲတကူတွားနိုင်ပါတယ်ဆိုတော့ကျွန်တော်တို့အခုဒီဖုန်းစက်တိန်ထဲကဆက်ပွားထဲမှာကိုကျွန်တော်တို့ hotspot ဆိုပြီးတော့တစ်ချက်ရိုက်ရှာလိုက်ပါโอเคကျွန်တော်တို့ဒီမှာ hotspot လို့ရိုက်ရှာလိုက်ရင်ကို mobile hotspot ဆိုပြီးတော့အောက်မှာပေါ့နော်လာပြီးတော့ပြောင်းပေးမှာဖြစ်ပါတယ်ဒီ mobile hotspot ဆိုတဲ့နေရာမှာကိုတစ်ချက်နှိပ်ပြီးတော့ဝင်သွားလိုက်ပါโอเคဒီ mobile hotspot နေရာမှာဆိုလို့ရှိရင်လည်းမိတ်ဆွေတို့အနေနဲ့ဒီအောက်နားလေးကဘူးထွက်ရဲပြီးလို့ရှိရင် USB internet စတဲ့ဒီအရာတွေကိုကျွန်တော်တို့ sharing လုပ်ပြီးတော့အသုံးပြုထားတဲ့ mobile hotspot တွေကိုကျွန်တော်တို့ဖွင့်ထားတယ်ဆိုလို့ရှိရင်လိုက်ပြီးတော့ပိတ်ပေးလိုက်ပါတော့အခုလိုအကုန်လုံးပိတ်သွားအောင်ဒီ setting ငါးခုကိုလောက်ထားခြင်းအဖြစ်မိတ်ဆွေတို့ရဲ့ဖုန်းထဲက battery ကုန်မြန်တာတွေကိုရှင်းချပိတ်သွားမှာဖြစ်တယ်လို့မိတ်ဆွေတို့ရဲ့ဖုန်းထဲမှာရှိတဲ့ battery တွေချာရှိခံစေမှာဖြစ်ပါတယ်โอเคအခုပြောပြပေးသွားတဲ့စက်တိန်5ခုကကျွန်တော်ဘက်ထရီချာရှိခံအသုံးပြုလို့ရအောင်စက်တိန်လုပ်တဲ့ညီလာမေးပဲဖြစ်ပါတယ်နောက်ထပ်အချက်တွေအနေနဲ့ကတော့ကျွန်တော်တို့ဆောင်ရင်ရှောင်ရင်လေးတွေပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဘက်ထရီအတွင်းထားရင်းနဲ့ကျွန်တော်တို့ဖုန်းပေတော့မှမဆော့ပါနဲ့ပေါ့နော်ဖုန်းကိုပေတော့မှအသုံးမပြုပါနဲ့အဲ့လိုကျွန်တော်တို့အသုံးပြုခြင်းအဖြစ်ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ဘက်ထရီရဲ့စနစ်ဟာတတ်မှတ်ထားတာထက်ပိုပြီးတော့ပုံခန့်ပျက်စီးလွယ်စေပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဖုန်းအသုံးပြုရင်းနဲ့ဘက်ထရီအားကိုပြီးတော့မှမတွင်းပါနဲ့ဘက်ထရီအားတွင်းထားတဲ့အချိန်မှလည်းဖုန်းပြီးတော့မှကျွန်တော်တို့မစော်နေပါတော့အသုံးမပြုပါနဲ့နောက်တစ်ခုကကျွန်တော်တို့ဒီအပေါ်နားလေးကဒီ brightness တွေကိုကျွန်တော်တို့ဘလူး app နဲ့ဒီလိုအများကြီးမဖွင့်ထားနိုင်ဘူးเนาะကျွန်တော်တို့လည်းအစီပြေစေလောက်မဲ့အထီလောက်ပဲလူချိန်ပြီးတော့ဖွင့်ထားပေးလိုက်ပါအများကြီးဖွင့်ထားတယ်ဆိုလို့ရှိရင်တော့အများကြီးဘက်ထရီကိုကုန်ပြန်စေမှာဖြစ်ပါတယ်ဒါကြောင့်မလို့တင့်တင့်လောက်ပဲဖွင့်ထားလိုက်ပါဒီလိုရှိရင်တော့ကျွန်တော်တို့ဒီနားလေးမှာဒီဘလူး app နဲ့ bluetooth တီကိုလည်းကျွန်တော်တို့မဖွင့်ထားပါနဲ့ပေါ့နော် bluetooth တီကိုလည်းကျွန်တော်တို့ပိတ်ထားပေးပါပြီးရင်တော့ location ဒီ location တွေကိုလည်းကျွန်တော်တို့ဖွင့်ထားတယ်ဆိုလို့ရှိရင်တော့ location တွေကိုလည်းကျွန်တော်တို့ပိတ်ထားပေးလိုက်ပါနောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့ဒီမှာပေါ့နော် home key မှာဝင်ဖြစ်တယ်မှမဟုတ်ကျွန်တော်တို့ menu key မှာဝင်ဖြစ်နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီလိုကိုဖွင့်ထားတဲ့ application တွေအများကြီးရှိတယ်ဆိုလို့ရှိရင်ဒီလို application တွေအများကြီးပေါ့နော်ကျွန်တော်တို့ဒီလိုခွင့်မထားနေပါတော့အဲ့လို application တွေအများကြီးဖွင့်ထားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ပိတ်ပေးလိုက်ပါတချို့မိတ်ဆွေတွေဆိုလို့ရှိရင်တော့ဒီ Google Chrome ထဲမှာပေါ့နော်ကျွန်တော်တို့ website တွေအများကြီးဖွင့်ထားပြီးတော့မှဒီလိုထပ်နေတာရှိတယ်ပေါ့နော်အဲ့ဒီ website တွေဖွင့်ထားတဲ့ဟာတွေလည်းတော်တော်လေးကို battery ကုန်စေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ Google Chrome ထဲမှာ website တွေအများကြီးဖွင့်ပြီးတော့မှဒီ screen ထဲမှာထပ်နေတယ်ဆိုလို့ရှိရင်အကုန်လုံးကိုပိတ်ပေးလိုက်ပါโอเคဒါတော့ကျွန်တော်တို့ရဲ့ဖုန်းထဲမှာကျွန်တော်တို့ကိုယ်တိုင်ဘက်ထရီကိုထရီတာအောင်ဘက်ထရီအကုန်မြန်တာတွေကိုချို့ချစေနိုင်အောင်ကိုယ်တိုင် setting ချိန်ပြီးတော့အသုံးပြုတဲ့နည်းလမ်းလေးပဲဖြစ်ပါတယ်ပေါ့နော်မိတ်ဆွေတို့အနေနဲ့ဒီ setting လေးတွေကိုလိုက်ပြီးတော့လောက်ထားမယ်ဆိုလို့ရှင်မိတ်ဆွေရဲ့ဖုန်းထဲမှာဘက်ထရီကုန်မြန်တာတွေဘက်ထရီအခဏခဏကုန်တာတွေကိုမိတ်ဆွေတို့အနေနဲ့
ก็ไปทำพิธาพิธามาพิบาร์เลยโอเคป่ะสำหรับที่วิดีโอเรื่องมาที่เราในเว็บจะทำอะไรบ้างไหมวิดีโอเล็กก็ไม่สิ้นรู้ด้วยชูชีเลยส่วนวิดีโอเล็กก็ไลค์แอนด์แชร์คอมเมนต์มาลงไปตัวในมาเลยแล้วถ้าวิดีโอมาเปลี่ยนวิโรสงใจยาวอารมณ์เว็บมีกล้าป่ะ